မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်မတ်လ1ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ36ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တော်မှာ38ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်ဆီလိုဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုလိုမှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထုထပ်နေပြီးကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်အနှင်းငယ်မှာတိမ်အသင့်အတင့်ဖြစ်ထွန်းနေကကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းဆက်တလောက်ရှိနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဆုံးဒေသတွေမှာတိမ်အသင့်အတင့်မှာတိမ်ထုထပ်နေပြီးကြံဒေသတွေမှာတိမ်ကင်းဆက်တလောက်ရှိနေပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာဒီကနေ့မြန်မာစံတော်ချိန်စက္ကန့်30နာရီချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့အီကွေတာနီးအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဗီးယားနဲ့ယမန်ဟာအနောက်အနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားမယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်အနှင်းငယ်မှာတိမ်အသင့်အတင့်ဖြစ်တော့နေကကျန်ဘင်္ဂလားပင်လယ်အော်မှာအများအားဖြင့်တာယာနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းနှဲငယ်မှာလိုင်းအသင့်အတင့်ရှိပါမယ်။လိုင်းအမြင့်မှာမြမကန်ရန်ရှောင်းနဲ့ကန်းလုံပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်။မနှက်ဖြန်မွန်းတဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကျကျနဲ့ကချင်ပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးတဲ့ချောင်းချွာနိုင်ပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာတိမ်အသင့်အတင့်ဖြစ်တော့ကောင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နဲ့အနီးတော်အတွက်မနှက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာအများအားဖြင့်တာယာပါမယ်အနေဆောင်မှုချိန်မှာ15ဒီဂရီဆဲလ်စီယပ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်အသင့်အတင့်ဖြစ်တော့ပါမယ်။အနေဆောင်ပူချိန်မှာ20ဒီဂရီဆဲလ်စီယပ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာအများအားဖြင့်တာယာပါမယ်။အနေဆောင်ပူချိန်မှာ78ဒီဂရီဆဲလ်စီယပ်64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးတဲ့ချုံရွာနိုင်ပါတယ်။မေကာလာတွင်ဖြစ်ပေါ်တတ်သည့်မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍ကြိုတင်သတိပေးနှိုးဆော်ချက်မြန်မာနိုင်ငံအရရမှာမေကာလာဖြစ်တဲ့မတ်လနဲ့ဧပြီလများအတွင်းနေ့အပူချိန်များတဖြည်းဖြည်းမြင့်တက်လာရမှာအပူပြန်တဲ့တိမ်များဖြစ်ထွန်း၍မုံလွယ်ညနေပိုင်းတို့မှာမိုးတိမ်တောင်များဖြစ်ပေါ်နိုင်ပြီးအဆိုပါမိုးတိမ်တောင်များရွေ့ရှားရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိချုံခြင်းမိုးချုပ်ပစ်ခြင်းလျှက်စိလက်ခြင်းမူးသည်ကြွေခြင်းနဲ့နေရာကွက်ကြားမူးထိချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်လေပြင်းတိုက်ခတ်စဉ်မြေပြင်ရေပြင်လျာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်အကြံပြုချက်ဒုဖြစ်ပါ၍ပြည်သူများအနေဖြင့်နှွေကာလဖြစ်တဲ့မတ်လနဲ့ဧပြီလများတွင်ဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍အထူးကပြုနေထိုင်သွားကြပါရန်နဲ့ပြည်ရင်းလေချောင်းပြန်တမ်းရေးနဲ့ရေချောင်းခေးစင်များအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်အပ်ပါတယ်။2022ခုနှစ်မတ်လအတွင်းဖြစ်ပေါ်လာနိုင်တဲ့လာနီညာအခြေအနေတွေအီကွေတာအနီးရှိအပူပန်းပစ္စည်းပိတ်သမုဒ္ဒရာရဲ့ပင်လယ်ရေမျက်နှာပြင်အပူချိန်နဲ့လေထုဖြစ်စင်များမှာအာနှဲငယ်ရှိတဲ့လာနီညာအခြေအနေတို့ရောက်ရှိနေပါတယ်။နိုင်ငံတကာမိုးလေဝသဌာနများရဲ့တင်းချပုံစံပြုမော်ဒယ်များခန့်မှန်းချက်အရမလအတွင်းအားနိုင်ငယ်ရှိတဲ့လာနီညာအဆင့်မှာဆက်လက်တည်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစ္စည်းပဲ့သမုဒ္ဒရာမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော်လဲအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုမှာရေပူရအဖြစ်အရှိတ်ဘက်မှလေပွေလိုင်းများတိုက်ခတ်ခြင်းအချိန်ကမဟုတ်မိုးရွာသွန်းမှုဖြစ်စဉ်များပုံမှန်ဖြစ်ပေါ်လာခြင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လေရှိပါတယ်။လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအားအချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးပို့သွားမှာဖြစ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမှချမ်းသာကြပါစေခင်ဗျာ။